သာသနာတော်တက္ကရာ2560ပြည့်နှစ်ကောဇာတက္ကရာ1398ခုနှစ်နေုံလာဇန်တရက်ခရစ်နှစ်2016ခုနှစ်ဇွန်လ6ရက်တနင်္လာနေ့အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ် LA ကောင်တီဆန်ဂေးပရိယေစီတီဒေါက်တာဦးမောင်မောင်ဒေါ်မေယုသမီးမချုသင်းမောင်မိသားစုများ၏ဓမ္မစက္ခုဓမ္မယုံတော်ကြီးအတွင်းမှရှင်မင်းဝန်ဆရာတော်၏မဟာစီတတိပဋ္ဌာန်9ရဲ့အချိန်ပြည့်တရားစခန်းပွဲမှာဘုန်းကြီးဓမ္မဒါနတရားလူပေးလူမှာကတော့တတိပဋ္ဌာန်ဂုံရည်ပြတရားတော်ဘာတရားတော်လဲဒီတတိပဋ္ဌာန်တရားတွေကိုမိမိတို့ရိုးရိုးသေးသေးနဲ့ရှုပွားအားထုတ်လို့ရှိရင်ဒီလိုအကျိုးဒီလိုဂုဏ်ရည်တွေပြည့်စုံနိုင်တယ်ဆိုတာကိုထုတ်ဖော်ပြပြီးတော့ဟောကြားပေးတဲ့တရားမို့တတိပဋ္ဌာန်ဂုဏ်ရည်ပြတရားတော်လို့ဒီလိုအမည်လေးပေးပြီးတော့ဟောတာဖြစ်ပါတယ်ဒီတော့တတိပဋ္ဌာန်ကျင့်စဉ်နေအားဖြင့်ဘုန်းကြီးတို့ယောဂီများကိုတတိပဋ္ဌာန်၄ပါးရှုမှတ်ပွားများအားထုတ်ပုံလည်းပဲအချင်းချုပ်သင်ကြားပေးပြီးကာယ ानु ပတ္တနာတတိပဋ္ဌာန်ကိုယ်မူရာကိုဘယ်လိုရှုမှတ်မလဲဝေဒနာ ानु ပတ္တနာတတိပဋ္ဌာန်ဝေဒနာကိုဘယ်လိုရှုမှတ်သွားမလဲစိတ် ानु ပတ္တနာတတိပဋ္ဌာန်စိတ်လေးတွေဖြစ်တိုင်းဘယ်လိုရှုမှတ်သွားမလဲဓမ္မ ानु ပတ္တနာတတိပဋ္ဌာန်သဘောအာယုံလေးတွေဖြစ်ပေါ်လာတဲ့အခါမှာလည်းရှုမှတ်သွားမယ်ရှုမှတ်ပုံရှုမှတ်နည်းတတိပဋ္ဌာန်ဝိပဿနာရှုမှတ်ပုံရှုမှတ်နည်းကိုဘုန်းကြီးပြောကြားပေးနေတာပါဒီတတိပဋ္ဌာန်တရား၄ပါးကိုရှုတဲ့အခါမှာလည်းပဲမြတ်စွာဘုရားကဣရိယာပဋ္ဌာပိုင်းမှာဣရိယာပုတ်၄ပါးရှုမှတ်ပုံကိုမြတ်စွာဘုရားကဒီလိုဟောကြားထားတယ်ပုဏ္ဏဇပရံဘိက္ခဝေဘိက္ခုကိစ္ဆံတော်ဝါကိစ္ဆာမိတိပဇာနာတိထိတော်ဝါထိတော်မိတိပဇာနာတိနိသိဏောဝါနိသိဏောမိတိပဇာနာတိတယနောဝါတယနောမိတိပဇာနာတိဘေကဝေယံတော်များဥจิตသားတို့ပုဏ္ဏဇပရံရှုမှတ်ပွားများအထုပ်ပုံနောက်တစ်မျိုးကဘေကုယဟန်တိဝါတရားအထုံနေတဲ့ယောဂီပုဂ္ဂိုလ်သည်ကိစ္ဆံတော်ဝါသွားတော်လီဝါသွားလျင်လီဝါသွားတုံသွားစေသွားကြိုက်သွားစဉ်မူလီကိစ္ဆာမိတိသွားသည်ဟူ၏ပဇာနာတိတိဤဝါတိအောင်ရှုပါမနေ့ကဘုန်းကြီးဒီဣရိယာပဋ္ဌာပိုင်းမှာကိစ္ဆံတော်ဝါကိစ္ဆာမိတိပဇာနာတိဆိုတဲ့ဒီပါဠိအရာသွားတဲ့အမူအရာရှုမှတ်ပုံတွေကိုဘုန်းကြီးမနေ့ကဟောကြားပေးခဲ့တယ်။သွားတဲ့အခါမှာဘုန်းကြီးတို့များသောအားဖြင့်ဘုန်းကြီးတရားလက်မဲ့သွားနေတဲ့ပုဂ္ဂိုလ်များကြတော့ငါသွားတယ်သူသွားတယ်ယောက်ျားသွားတယ်မိန်းမသွားတယ်ဈေးကိုသွားမယ်လူကိုသွားမယ်စသည်ဖြင့်ပေါ့အဲ့ဒီအတိနဲ့သွားတရားရှုမှတ်နေတဲ့ယောဂီရဲ့အတိကြတော့အဲ့လိုငါသူယောက်ျားမိန်းမပုဂ္ဂိုလ်တ attva အသွားမဟုတ်တော့ဘူးယုံနဲ့နံသွားနေတာလေးကိုတေချာဉာဏ်နဲ့မြင်အောင်ရှုကြည့်ပြီးတော့သွားတာချင်းလည်းမတူအတိချင်းလည်းမတူတဲ့အတွက်ကြောင့်တာမန်ပုဂ္ဂိုလ်တရားမရှုမှတ်ဘဲနဲ့သွားလို့သိတဲ့အတိကကမ္မထံလည်းမဟုတ်ဘူးတတိပဋ္ဌာန်ဘာဝနာလည်းမဟုတ်ဘူးတဲ့ယောဂီပုဂ္ဂိုလ်ရဲ့အတိကြတော့တကယ်ကိုပုဂ္ဂိုလ်တ attva သူငါယောက်ျားမိန်းမဆိုတဲ့အဲ့ဒီအမှားအတိကိုလည်းပဲပယ်နိုင်တယ်အသက်ကောင်ငါကောင်ကိုလည်းခွာနှုတ်နိုင်တယ်ဒါကြောင့်တတိပဋ္ဌာန်ဘာဝနာလည်းမြည်တယ်ကမ္မထံလည်းမြည်တယ်လို့ဒီလိုကျမ်းဂန်များမှာဖွင့်ပြီးတော့ပြထားတယ်နောက်သွားတဲ့အခါမှာလည်းပဲငါသွားတယ်ဆိုတာမဟုတ်ဘူးစိတ်တကိရိယာ
ဝါယောဓာတုဝိပါရိနာစိတ်ကပြုအပ်သောတောင့်တင်းလှုပ်ရှားမှု၏ပြန့်နှံ့လှုပ်ရှားခြင်းကြောင့်ကိစ္စတိသွားတယ်စိတ်ကသွားခြင်းလို့ရုပ်ကြီးကသွားနေတယ်ဒါလေးဟာတေချာသတိထားပြီးတော့ရှုမှတ်နိုင်တဲ့ပုဂ္ဂိုလ်ဆိုရင်ရှင်းရှင်းလင်းလင်းလေးကိုပေါ်နေတယ်ဒါကြောင့်မို့ဒေသနာမှာကိစ္ဆာမိတိစိတ်တံသွားမြည်ဟုကြံသောစိတ်သည်ဥပ္ပစ္စတိရှေးဥစွာဖြစ်ပေါ်တယ်စိတ်ကရှေးဥစွာဖြစ်ပေါ်လာအဲဒီလိုပဲဒီမှာထံရကထားတော့မယ်ဆိုရင်လည်းထားခြင်းစိတ်ကစပြီးပထမဖြစ်ပေါ်လာရက်တဲ့အခါမှာလည်းဒီရက်ခြင်းစိတ်ကအိတ်တော့မယ်ဆိုရင်လည်းအိတ်ခြင်းစိတ်ကနေပြီးတော့ပထမဦးဆုံးဖြစ်ပေါ်လာတာဒါကြောင့်ကိစ္ဆာမိတိစိတ်တံသွားမြည်ဟုကြံသောစိတ်သည်ဥပ္ပစ္စတိရှေးဥစွာဖြစ်ပေါ်တယ်တန်ထိုစိတ်ကဝါယာဇနိတိတောင့်တင်းလှုပ်ရှားမှုကိုဖြစ်ပေါ်စေတယ်ဝါယောအဲ့ဒီတောင့်တင်းလှုပ်ရှားမှုကဝိညာဉ်တိကာယဝိညာဉ်ဟုဆိုသောတတ္တိထုကိုတွန်းကံမှုတတ္တိထုကိုဇနိတိဖြစ်ပေါ်စေတယ်စိတ်ကသွားခြင်းတဲ့အခါကျတော့ဒီမှာဝါယောဓာတ်တွေကတဖြည်းဖြည်းတွန်းကံတောင့်တင်းလှုပ်ရှားမှုတွေဖြစ်လာတယ်အဲ့ဒီကြတော့မှစိတ်တကရိယာဝါယောဓာတုဝိပါရိနာစိတ်ကပြုအပ်သောတောင့်တင်းလှုပ်ရှားမှု၏ပြန့်နှံ့လှုပ်ရှားခြင်းကြောင့်တက္ကနတကာယတာဟောဒီတကိုယ်လုံးဟာပုရတော်ဘိနိဟာတော့ရှေ့ဘက်သို့တက်တက်ဆောင်သွားခြင်းကိုကမနန္တိဥစ္စတိသွားတယ်လို့ခေါ်ရတယ်အဲ့တော့သွားနေတဲ့အခါကလည်းမှာဘုန်းကြီးတို့ယောဂီများကသူ့ရဲ့ဒီမှာခြိလန်းတိုင်းကိုသွားတယ်လို့ရှုလို့လည်းရတယ်။သို့မဟုတ်ညာခြိလန်းနဲ့ဘယ်ခြိလန်းနဲ့ဒီမှာတလန်းတစ်ချက်မှတ်ကလေးနဲ့သွားလို့ရတယ်။တလန်းကိုနှစ်ချက်မှတ်ကလေးနဲ့ကြွားတယ်ခြားတယ်သွားလို့ရတယ်။တလန်းကိုသုံးချက်မှတ်ကလေးနဲ့ကြွားတယ်လန်းနေခြားတယ်ကြွားတယ်လန်းနေခြားတယ်။အားလုံးဟာသွားနေတဲ့အမူအရာကြီးတွေပဲ။အဲ့ဒီသွားနေတဲ့အမူအရာကိုသေချာစူးစိုက်ပြီးတော့ရှုနေလို့ရှိရင်အဲ့ဒီမှာသူ့ရဲ့သဘောအမှန်လေးတွေတောင်းမှုတင်းမှုပေါ်မှုလေးမှုရွေ့ရှားမှုအဲ့ဒီသဘောလေးတွေမာမှုပြောမှုဒီသဘောလေးတွေအားလုံးသိလာပြီဆိုရင်တကယ်ယုံနံကိုအမှန်သိတော့တာပဲလေငါသွားတာသူသွားတာပုဂ္ဂိုလ်တ attva သူငါယောက်ျားမိန်းမသွားတာမရှိတော့သွားခြင်းနဲ့စိတ်နှံအကြောင်းသွားမှုဆိုတဲ့ယုတ်ကြိုးကြီးဖြစ်နေတာစိတ်နှံအကြောင်းကြောင့်သွားမှုဆိုတဲ့ယုတ်ကြိုးကြီးဖြစ်နေတာအဲ့ဒါကိုတည်တည်ချာချာသဘောပေါက်သွားတယ်သဘောကျသွားအဲ့ဒီကသဘာဝယုံနံကိုမြင်ပြီဆိုရင်ဆက်ပြီးရှုမှတ်အားထုတ်လို့ရှိရင်ခြေလန်းတိုင်းရဲ့တလန်းပြတ်သွားလိုက်တလန်းအသေးဖြစ်ပေါ်လာလိုက်တလန်းပြတ်သွားလိုက်တလန်းအသေးဖြစ်ပေါ်လာလိုက်ခြေလန်းတိုင်းရဲ့မမြဲပုံကိုယောဂီပုဂ္ဂိုလ်ဉာဏ်နဲ့သိလာတယ်ဒါဘုန်းကြီးပြောနေတာအကျဉ်းစားနော်တလန်းပြတ်သွားလိုက်တလန်းဖြစ်သွားလိုက်ဆိုတာအကျဉ်းစားယောဂီပုဂ္ဂိုလ်ရဲ့ဉာဏ်ဟာအင်မတန်ထက်မြက်လို့တမာရီတရားတွေအာကောင်းထက်မြက်လာတဲ့အခါကလည်းကြတော့ကြွခိုက်ကလေးမှာတရွေပြီးတရွေရင်းနဲ့တခါလေကြွမှုလေးရဲ့အစဉ်စဉ်ဖြစ်ဒါတွေကိုမြင်လာလမ်းမှုလေးရဲ့အစဉ်စဉ်ဖြစ်ပြနေတဲ့သဘောတရားမြင်လာတယ်ချမ်းမှုလေးရဲ့အစဉ်စဉ်ဖြစ်ပြနေတဲ့သဘောတရားမြင်လာတယ်အဲ့ဒီမှာဖြစ်ပြပေါင်းများစွာအလုံးကိုတွေ့သိလာနိုင်တယ်အဲ့ဒီကဖြစ်ပြဉာဏ်နဲ့အားပြည့်လာတဲ့အခါကျတော့ဟောဒီဖြစ်မှုပြမှုမပြတ်အမြဲတမ်းနှိမ့်ဆက်နေလို့ဆင်းရဲတဲ့ဒုက္ခကိုယ်လိုတိုင်းဘာတစ်ခုမှမဖြစ်လို့အစိုးမရတဲ့အနတ္တအဲ့ဒီမှာအနိစ္စဒုက္ခအနတ္တသဘောတွေဉာဏ်ထဲမှာရှင်းရှင်းလင်းလင်းဖြစ်ပြီးတော့ဒီဉာဏ်นี่ပြည့်စုံပြီဆိုရင်အောက်တဲ့အပယ်လွတ်နိုင်လောက်တဲ့မဉ္ဇဉ်ပူဉ္ဇဉ်ရနိုင်တယ်သောတာပန်ဖြစ်နိုင်တယ်ပါရမီတို့ရှိမယ်ဆိုရင်မနေ့ကဘုန်းကြီးပြောခဲ့တယ်သူပတ္တယဟန်ကြီးကဲ့သို့ဘာယဟန်ကြီးလဲသူပတ္တယဟန်ကြီးဟာထိုင်ရှုမှတ်ရင်ယဟန္တာဖြစ်တာလားဈဉ္ညာလျှောက်ရှုမှတ်ရင်လားဈဉ္ညာလျှောက်ရှုမှတ်ရင်လည်းယဟန္တာဖြစ်သွားတာဒါကြောင့်မို့ဘုန်းကြီးတို့ယောဂီများဈဉ္ညာကိုလည်းပဲတမန်ငါရှံငါလေးပြီးမရှုဘဲနဲ့သေချာစူးစိုက်ရှုပါသေချာစူးစိုက်ရှုရင်ယောဂီတို့ဈဉ္ညာရှုမှတ်နေရင်နဲ့တရားတွေတွေ့နေလိမ့်မယ်ရုပ်တရားနံတရားတွေတွေ့နေလိမ့်မယ်အကြောင်းကျိုးတရားတွေတွေ့နေလိမ့်မယ်ဖြစ်ဖြစ်တရားတွေတွေ့နေလိမ့်မယ်နိစ္စဒုက္ခအနတ္တတရားတွေတွေ့နေလိမ့်မယ်စိတ်ထဲကနေဆင်ញင်ပြီးတော့နိစ္စဒုက္ခအနတ္တဒီလိုဆင်ញင်ပြီးသိတာမဟုတ်ဘူး
ညာနဲ့ကိုဖြစ်ပြီးပြက်သွားလို့မမြဲတာဒီဖြစ်ပြက်တဲ့အမြဲတမ်းဖြစ်ပြက်နေလို့ဆင်းရဲတာဒီဖြစ်မှုပြက်မှုတရားတွေမလိုချင်မှုဆိုရင်မရတော့အစိုးမရတဲ့အနတ္တအဲ့ဒီအနိစ္စဒုက္ခအနတ္တသဘောကိုကိုယ်တိုင်ပဲရှုမှတ်နေရင်းနဲ့ကိုပဲသဘောကျပြီးသိသွားမှာဒါကြောင့်ဈဉ္ညာလျှောက်ရင်းနဲ့တရားတွေသိချာတွေ့သွားလိမ့်မယ်သိချာမြင်သွားလိမ့်မယ်ပါရမီလို့ရှိရင်စောစောကပြောတဲ့သုဘတ္တယဟန်ကြီးကဲ့သို့ယဟနာတရားဖြစ်သွားနိုင်တယ်တကယ်လို့မိမိမှာပါရမီမပြည့်စုံသေးလို့ယဟန္တာမဖြစ်သေးဘူးဆိုရင်လည်းပဲစိတ်ဓာတ်မကြနဲ့ဈဉ္ညာရိုးရိုးသေးသေးဈဉ္ညာမှတ်တရားကိုရှုမှတ်အားထုတ်နေခြင်းအပြင်အကျိုး၅မျိုးရနိုင်တယ်အကျိုးဘယ်နှမျိုးရနိုင်တာအကျိုး၅မျိုးရနိုင်တယ်ဒါဈဉ္ညာလျှောက်ခြင်းအပြင်ရှုမရှိဘူးအကျိုး၅မျိုးရနိုင်တယ်နံပါတ်1ကအတ္တနဲ့ကမောဟောတိခရီးရှည်သွားနိုင်တဲ့အကျိုးရမယ်။ဘာအကျိုးရမှာလဲ။ခရီးရှည်သွားနိုင်တဲ့အကျိုးရမယ်။ဈဉ္ညာလျှောက်ပေးနေ။ဈဉ္ညာမလျှောက်ရင်ခရီးအရှည်ကြီးတောင်မဟုတ်ဘူး။ဟိုဘက်ဒီဘက်လှုပ်တာလှဲ့တာတောင်မလှုပ်နိုင်မလှဲ့နိုင်။ဘုန်းကြီးအဲ့ဒီလိုဒကမာကြီးတို့ကိုဘုန်းကြီးတွေ့ဘူးပါတယ်။အဲ့ဒီဒကမာကြီးဟာမော်လမြိုင်ဘက်စီကရေးပိတ်တို့ကစတဲ့အဲ့ဒီဘက်ကသူရဲ့စီးပွားရေးလုပ်ငန်းကတင်မောကြီးတွေမော်တော်ကြီးတွေသူတို့ခေတ်သူတို့ခါကတော့ဟိုဘက်ကပီနံနဲ့ဒီလိုကုသရောင်းဝယ်မှုနဲ့အမတန်ကိုကြီးပွားချမ်းသာပြီးတော့ရန်ကုန်မြို့ပေါ်မှာဟိုးတစ်ချိန်ကဘုန်းကြီးတို့နှစ်ပေါင်း30ကျော်40လောက်ကတည်းကသုံးတက်တက်ကြီးနဲ့အမတန်ကျယ်ဝန်းတဲ့ခြံကြီးနဲ့နေတဲ့ပုဂ္ဂိုလ်ပါမြို့လယ်မှာသမ္ပတရုပ်ရှင်ယုံကြီးနာမှာဒကမာကြီးရဲ့အမည်ကိုလည်းဘုန်းကြီးကမှတ်မိနေပါတယ်။ဘာကြောင့်လဲဆိုသူ့ရုပ်ကလည်းတခါမြေုံနဲ့မှတ်မိတဲ့ရုပ်ပါ။တရုပ်အစ်ဖြစ်ပေမဲ့လို့လည်းပဲငချိတ်တရုပ်ဖြစ်တဲ့အတွက်မဲလိုက်တဲ့အသာလွန်မယ်။ဒကမာကြီး။နောက်ပြီးတော့သိပ်ပြီးပစ္စည်းဥစ္စာချမ်းသာတဲ့အခါကျတော့စိန်အတူခန္ဓာပေါ့စိန်ခန္ဓာဘာမှခိုင်းစီတွေနဲ့ဟိုဟာဆိုရင်လှုပ်ပြီးဒါဆိုရင်လှုပ်ပြီးရေလေးတောင်မှကိုယ့်အကူခတ်တော့ချင်တာမို့ရေခတ်ခဲ့ဘာယူခဲ့ညာယူခဲ့ထိုင်ရကနေပဲအဲ့ဒီလိုမလုံမရှားငြိမ်အငြိမ်းစားနေတဲ့အခါကျတော့နောက်ကြတော့လှုပ်လို့ကိုမရတော့နည်းနည်းလေးလှုပ်လို့ရှားရှားဖြစ်လိုက်တာနဲ့ဟောရဲခတ်နေတာမောတာနည်းနည်းလေးလှုပ်လို့ရှားရှားဖြစ်လိုက်တာနဲ့မောတာဟိုဘက်ဒီဘက်လို့နောက်ဆုံးဓမင်းစားတာတောင်မှသူအပေါ်ဆုံးတက်မှသူ့အိတ်ကမ်းမှာဓမင်းစားကန်းတောင်မစားဘူးသူပြမဲကိုထွေးပြီးဇွဲကုံကရထန်ကုံနဲ့မစားဘူးအိယာပေါ်မှာပဲဟိုရှိဇွဲကုံထိုးပြီးတော့အိယာပေါ်မှာထိုင်ရင်စားအဲ့ဒီနောက်ကြတော့သူဟာကိုယ့်ရဲ့ကျမ်းမာရေးကိုယ့်ရဲ့အနေအထားအလှူရှားမခံတဲ့ခါကျတော့သူမသေးခင်မှာတရားလေးအားထုတ်ခြင်းနဲ့နောက်ဆုံးတရားညောင်ဆောင်မှာတရားလေးနဲ့တွားခြင်းနဲ့သူ့မှာဗတရားမှမသိဘူးဗတရားမှမရှိဘူးဆိုတော့အဲ့ဒီမှာတရားအားထုတ်ခြင်းနဲ့ဆရာတော်ဘုရားကြီးနဲ့လာရင်ကဘုန်းကြီးကိုလျှောက်တာအဲ့တော့တပည့်တော်တရားအားထုတ်ခြင်းနဲ့ရပါလေတပည့်တော်ကိုဓမ္မယုံကြီးနဲ့နီးပေးပါဟုတ်ကဲ့ဘုန်းကြီးပြောတယ်ဟုတ်ကဲ့မာစီရိတ်တာကြီးကဧက24ဧကရှိတယ်အဲ့ဒီခြေလုံးကဒါမြန်မာနိုင်ငံမှာတော့အကြီးကျယ်ဆုံးရိတ်တာကြီးပေါ့အဲ့ဒီမှာဒကမာကြီးလာတဲ့အခါကျတော့ဘုန်းကြီးကဟိုအရှိထိတ်အနောက်ထိတ်ဓမ္မယုံကအနောက်ထိတ်အဲ့ဒီဒကမာကြီးကိုအရှိထိတ်ကစန္ဒမြိုက်ဆိုတဲ့ဇေယျကိုပို့လိုက်တယ်နောက်ပြီးတော့စန္ဒမြိုက်ဆိုတာအနေမှန်းဖြစ်တဲ့အတွက်ကုန်းမော်တက်ရတယ်မာစီရိတ်တာကြီးကမြေကြီးမဟုတ်ဘူးအနေအမြင့်နေတယ်အဲ့ဒါသူ့မှာခိုင်းစီ2ယောက်လောက်ခေါ်ခဲ့ရတယ်အဲ့ဒါဒီတပန်းရင်ဓမ္မယုံကိုတက်ဖို့ရောက်ဖို့အတွက်ဒီဒကမာကြီးကအနည်းဆုံး10ခေါက်ထက်မနည်း10ချိန်နဲ့မနည်းထိုင်ရတယ်တရားဓမ္မယုံရောက်ဖို့အဲ့ဒီလိုနားနာပြီးတော့တက်တယ်နောက်သူကလျှောက်တယ်အရှင်ဘုရားတဲ့ဘုန်းကြီးတို့တရားတထိုင်ထိုင်ပြီးတိုင်းဈဉ္ဉံတဏှာကြီးလျှောက်ရတယ်တရားတဏှာကြီးထိုင်ပြီးတိုင်းဈဉ္ဉံတဏှာကြီးလျှောက်ရတယ်အဲ့တော့တပည့်တော်ဈဉ္ဉံမလျှောက်ပြရစီနဲ့မရဘူးလျှောက်ရမယ်အထိုင်ကြီးနဲ့ထိုင်နေရင်ဒကမာကြီးဘာတရားမှမတက်ဘူးလို့ဝေဒနာတွေနဲ့ပဲလုံးချရိုက်ပြီးဒုက္ခရောက်သွားမယ်အဲ့တော့ဘုန်းကြီးကဟိုဘက်ထိတ်ဒီဘက်ထိတ်ခုံလေးနှလုံး
ယူပြီးတော့ခုံချပေးတာတယ်ဒီဘက်ထိပ်ကရှောက်ဟိုဘက်ထိပ်ရောက်ရင်တိုင်လိုက်ဟာသူတယောက်တည်းဒီတိုင်းအလွတ်မလျှောက်နိုင်ဘူးနော်သူမှဘေးကတခါလေကလေးမလေးနှစ်ယောက်နဲ့တွဲပြီးလျှောက်တာဒီဘက်ရောက်ထိုင်မောနေတာဒီဘက်ကနေပြီးတော့ဟိုဘက်လျှောက်ဟိုဘက်ရောက်ရင်ထိုင်အဲ့ဒီလိုနဲ့နားခိုင်းတာနေ့စဉ်အဲ့လိုတရားစဉ္ညာချိန်မှာစဉ္ညာလျှောက်နောက်တဖြည်းဖြည်းနဲ့အဲ့ဒီမှာတစ်ခေါက်ကနေမထိုင်တော့ဘဲနဲ့ဒီဘက်တစ်ခေါက်ပြန်လျှောက်အဲ့ဒီလိုနဲ့လျှောက်လာလိုက်တာနောက်ဆုံးကြတော့ဒီကမာကြီးကတဏှာကြီးမနာတန်းတယောက်တည်းလျှောက်နိုင်သွားတယ်လေ့ကျင့်ကောင်းသွားတဲ့ခါကျတော့တဏှာကြီးလုံးဝမမောတော့ဘူးလျှောက်နိုင်သွားတယ်သူ့အဆောင်ကနေပြီးတော့ဓမ္မယုံမနာတန်းတက်နိုင်သွားတယ်ဒီကနေ့ကိုရောစိတ်ရောကြန့်ခိုင်သွားတာလေကြည့်တရားမှုဈဉ္ညာအမှတ်တရားကိုတကယ်ရှုမှတ်ပွားများအားထုတ်ပြီးဆိုရင်ခရီးရှည်သွားနိုင်တယ်ဆိုတဲ့အတိုင်းခုသူခရီးရှည်သွားနိုင်သွားတယ်ခရီးရှည်တင်လားဆိုတော့ဈဉ္ညာလျှောက်တဲ့ပုဂ္ဂိုလ်ဟာဗราနဲ့ခမောဟောတိကိုရောစိတ်ရောကြန့်ခိုင်တယ်ကိုရောစိတ်ရောဘာဖြစ်လဲကြန့်ခိုင်တယ်စိတ်ဓာတ်အင်အားတွေမြင့်တက်လာလိမ့်မယ်ခန္ဓာကိုယ်ဟာလည်းပဲတကယ်ကိုကြန့်ခိုင်လာလိမ့်မယ်နံပါတ်3အပါပါတော်ဟောတိစားထားတဲ့အစာတွေချီချက်လိမ့်မယ်ဈဉ္ညာလျှောက်ခြင်းအပြင်စားထားတဲ့အစာတွေဘာဖြစ်မလဲစားထားတဲ့အစာတွေချီချက်အဲ့ဒီအစာတွေချီချက်တယ်ဆိုတော့ကျမ်းမာရေးရောမကောင်းဘူးလားကျမ်းမာရေးကောင်းတော့အသက်ရောမရှိဘူးလားဘာလို့ရတဲ့အကျိုးလဲဈဉ္ညာလျှောက်ရတဲ့အကျိုးနော်ကြည့်တရားမရသေးဘူးအကျိုးကလက်တွေ့ရနေပြီဘုန်းကြီးတို့ဒီလိုဈဉ္ညာလျှောက်ရှုမှတ်ရင်းနဲ့ဒီမှာအသက်ရှည်သွားတဲ့ပုဂ္ဂိုလ်မြတ်စွာဘုရားရဲ့သာသနာမှာထင်ရှားခဲ့တဲ့ပုဂ္ဂိုလ်တူကိုထုတ်ပြရဗိမ္ပိတာရမင်းကြီးကိုကြည့်ဗိမ္ပိတာရမင်းကြီးဟာသူ့သားပေါ်မှာအင်မတန်ချစ်မြတ်နိုးတဲ့အတွက်သားလူချင်းနဲ့ထီးနှန်းကိုပေးတယ်ပေးပေမဲ့သားမှာဆရာအမိကိုမှားမိလို့ဗာမိကိုမှားမိတာလေဆရာအမိကိုမှားမိတဲ့အတွက်ကြောင့်ဆရာကမင်းဒီလိုလေးနဲ့မင်းထီးနှန်းရယုံလေးနဲ့မင်းကကျေနပ်မနေနဲ့အားလုံးကမင်းဖေရဲ့ပရိသတ်ကြီးတယ်ပဲစစ်တပ်ကလည်းမင်းဖေရဲ့စစ်တပ်မူကြီးမယသေနာပတိတွေကလည်းမင်းဖေရဲ့အကုန်လုံးရဲ့မင်းဖေရဲ့လူတွေကြီးတယ်ပဲအဲ့တော့ဒီလူလေးနဲ့မင်းဖေတက်ရှိတင်ရှားရှိနေရင်မင်းထီးနှမ်းမြန်မင်းကမြဲမယ်ထင်လို့လားဆရာကဘသူကလဲဆရာကသင်ပေးနေတာအဲ့ဒီမှာဆရာကသင်ပေးနေတော့တို့ဆိုရင်ဘယ်လိုလုပ်ရမှာလဲဘယ်လိုလုပ်ရမှာလဲရှင်းရှင်းလေးပဲအသိသက်ပေါ်ဘသူကခိုင်းနေတာလဲဆရာခိုင်းနေတာနော်အဖေကိုအသိသက်ရမှာတားလူချင်းနဲ့ထီးနှန်းကိုအဖေကဆင်းပေးပါလေရဲ့နဲ့ကြီးကြီးသားသားမဖမ်းဘူးမချုပ်ဘူးသူ့ကိုဘာမှအရေးမယူဒါပေမဲ့အဲ့ဒီမှာဆရာအမိကိုမှတော့တားကသူ့ဟာသူထီးနှန်းရလို့ကျဉ်းနေပြီသို့တော့အဲ့ဒီမှာဆရာကနေပြီးတော့တိုက်တွန်းတဲ့အတွက်ကြောင့်အဖေကိုကျဉ်းချတယ်ကိုယ်တိုင်မတတ်ချင်တော့ကျဉ်းချတာတယ်ကျဉ်းချရင်တော့ဒီမှာပဲလို့သူကထင်တယ်ဒါပေမဲ့မေတော်ကြီးအဝင်ခံတဲ့အတွက်မေတော်ကြီးကပွဲတော်သားတွေအများနဲ့ဆက်တာတတိယလို့ခမဲတော်ကြီးနဲ့ပါစံမိလားမစံသေးဘူးဘာကြောင့်လဲပွဲတော်သားတွေစားသုံးနေရတဲ့အတွက်ကြောင့်ဒီလိုဆိုရင်မေတော်ကြီးသွားတဲ့အခါမှာပွဲတော်သားတွေယူသွားလို့မရအောင်လက်ကဘာမှမယူရဆိုပြီးအမိန့်ထုတ်လိုက်တယ်လက်ကမယူရတော့မေတော်ကြီးကသပင်ပေါ်မှာစရုံးနဲ့မှထက်အင်ကြီးထဲမှာစားဝယ်တော့ဖွဲ့အင်ကြီးထဲမှာအင်ကြီးလိုချုပ်ပြီးစားဝယ်တော့ဖွဲ့အင်ကြီးထဲထည့်ပြီးယူသွားတယ်တတိယလို့ခမဲတော်ကြီးနိုင်ပါစမ်းပြီလားမစမ်းသေးဘူးဘာကြောင့်လဲဒီလိုပဲပွဲတော်စားတွေဒီလိုမေတော်ကြီးယူလာဒီလိုဆိုရင်မေတော်ကြီးအပေါ်အင်းကြီးလုံးဝမဝေရသပင်ကိုမထုံးရသပင်ကိုဖြီးပြီးတော့ဖြန့်ပြီးသွားမယ်အဲ့ဒီမှာအချမ်းချိုပွဲခြင်းပွဲစသည်ဖြင့်ပေါ်လေယူလို့မရတော့ထောပတ်စီဥပြားရည်တွေဒါတွေကိုတကူလုံးလင်းရသပင်တွေထဲမှာအကုန်လုံးလိမ့်ပြီးတော့မှခါတယ်အကျဉ်းကန်းနဲ့ဝင်တဲ့အခါကျတော့အဲဒီမှာဒါတွေကိုစုပ်ရထောပတ်စီဥတွေပြားရည်တွေဒါတွေစုပ်ပြီးဒီလိုနဲ့ပဲအသက်ရှိရ
Camero in never Samila Masaniba Bajang lady John Johnson, Tilusin Baluama. Meroji when Wemiama Pimesu, Elma Meroji Moya Subiro Elma Tamlato. Cameroji Sazia Yadila Miaro. Elu Mayaro Vimelu Leve di Cameroji, Mesopiane, Batama, Uzo Yazumio, Tui Bido, Mesopian, Putuyare, Chindian Nayare, Chi. Eri Chinega, Diari, Nalong Twin Suma, Yene, Erima Dotaba, Ria Bukuyi. Elu Suro, Dotaba, Ria Buku Suro, Tu Suma Niri, Nani, the Boba Nire, Jingan Lidema, Sinya, shall be Suma Nire. Palubi Suma Nire. Emma Zinia shall be the Guponiro Yogi Miashuma the Lubo, Tore, Webchichi, Yanane, Pelane, Webchichi. Eri Jamu Lamu Jamu Webchichi Dua, Tadika Bishuma in the Shawnee, the Senior Michel. Erigani, Deagani, Nayanga, Kone Sadi Pin. Jediga, Miala, Camero Yo Belunile, Tilube Lana Sanzamawe, Deshin Yabawe. Baja Samzara Bene Deshin Irale. Iria Batamia Dani Luba Pamia Dani Lule Senya Shaudo Iria Bumia Bio the Kare Pimdara Mini Yuyi Yi Sini and Nako Donga Dead down Chileni Tama Bidi Pini Eno Nagorunga Dead down Chilen Biro Yi Sini Wawin Biro Chilen Tapani. Tilo so yin below lower Malay, Cameroji. Never sound. Senior Madonna Chihuahua dark webby, Shamige ye tembo babesoro. Any chima Chihuahua dark webby, Shamige tenlito, Sham Nindila. Senior Lema Sham Nindo Woodcarebe, Naya Santi Sombana. Taja Senior Shouchin Arpin. Sadare Sari Chiche Jama Yiri Gombiro, a dead Dumala, a dead Shimala. Ye Taja, a dead Shiji, Baloa Male. Senior Shapa. Nabiro, a didn't beat and Kaidan Dayidan, Tama, Brika Mangisati. Senior Shaude Kamala, Shawani at the Shiri Suro. Ero Zinya Shaudo Goa, Lan Shauda, Tama Bri Shauda, Negoa, Dea, Magline Shauda, Suro, Wibadana Kudo, Yomeyaula. Elu Kuduli Yapa. Nabiro, Mimidima, didn't beat and Kaidan Dayidan, Tama, Brika Mangisati, Brika Mangisati. Kinsin Yoga, Sachi Jet. Sodoga, Punyo Yogi Mia, Apaparo Hodisura, Nayoga Kinsin Nelubio. Now, Saturday Sari, number Liga or Chichet. Senior Shauchin number Liga, Sachichete, number Dunga, Yoga Kinsin, number Dunga Bale. Yoga Kinsin, Senior Yoshin Happy in Yoga Kinsin below the sheet. Number Liga, Saturday Sari, Alo Chichet, Pavesa Senior Nasha Sachichete. Now, number Ngani. Sigamadi Gedo, Tamadi, Sida, Titi, go Hodi. Mimi Yadare, Tamari, Kaine, Didane, Tamari, Pubido, Akam, Senior Shout. Goyabida, Tamari, Zenia, Maglima, Bishaunilu, Tamari, Pietnaidala, Mapiana Mula. Mapiana, Yadare, Tamari, Yonem, Duabene, Pubido, Tamari, Makanga Mula. Pubido let the Maridi Kangane Mayadi the Marile Nyamya Niya Luere Senior Chapter Punyaro Punikuran ku Lechin Yasuyano Tai Shumada te Sa Atosa Boku Senior Iria Boa Teliozo Lubunya Dilube Nalong to me Bane Bajan Lesoro Taineka Kanagoa Nye Pagan Nye Sejaro, show me. Sejaro Babini. Who yao dia, who 20 to who 20 to you go back and shout. Senior Jaro, Lugaro, Kanagaro, slowly. Sejaro, Yamyan Yinwa. Senior. Tajamu Sabiro, Tamari Tudoza Bogo, Senior Iria Bogo, Tika Tabiro, Tudombo, Luade Lutamai.
ဒါကြောင့်ဘုန်းကြီးကိုယ်၌လည်းပဲတရားထုတ်ဆုံးကဒီဈဉ္ဉံဣရိယာပုဂ္ဂနေပြီးတော့တမာရီကိုအရယူခဲ့တာပါအဲ့ဒီကရအောင်ယူပြီးတော့မှဒီအထိုင်နဲ့ဒီတမာရီကိုခိုင်မြဲအောင်ဘုန်းကြီးကြိုးစားယူခဲ့တာဖြစ်ပါတယ်ဒါကြောင့်ဈဉ္ဉံဟာတမာရီကိုမြန်မြန်ဖြစ်စီလွယ်တယ်ဒါကြောင့်ဈဉ္ဉံဣရိယာပုဂ္ဂိုလ်တမန်ငါရှံငါလေးမရှုနဲ့ရသောအားဖြင့်ဘုန်းကြီးတို့ဒီမှာကမ္မဋ္ဌာန်းတရားတွေပြနေတယ်ဆိုတာဘယ်နည်းနဲ့ပဲပြတရားထိုင်နေဆိုထိုင်ရှုမှတ်ပုံကြီးတွေပြဒီမှာတတိပဋ္ဌာန်နည်းအတိုင်းကြာကျေးဇူးတော်ရှင်မာစီဆရာတော်ဘုရားကြီးဒီမာစီဆရာတော်ဘုရားကြီးကြတော့ဣရိယာပု၄ပါးစလုံးရှုမှတ်ပုံကိုပြရှုမှတ်ပုံကိုပြတဲ့အတွက်ကြောင့်မို့လည်းပဲဒီမှာဣရိယာပုတွေမျှတပြီးတော့တရားကိုကြာရှည်စွာရှုမှတ်နိုင်တယ်တမာရီတွေခိုင်ခံ့ပြီးတော့ဘုန်းကြီးတို့ရိတ်တံမှာဆိုရင်လည်းဒီတိုင်းပါပဲယောဂီတွေ5-9 နာရီ5-10 နာရီတချို့ဆိုရင်12 နာရီဘုန်းကြီးရဲ့မွေးနေ့ရောက်ပြီဆိုရင်အဲ့ဒီမှာတရားအထူးအားထုတ်ကြတယ်တရင်ကျိုးလပ်ကြီးနေ့ဟာပြီးဓမ္မာခါတော်နေ့ဖြစ်တယ်ဒီပြီးဓမ္မာခါတော်နေ့ဖြစ်တဲ့အတွက်ဘုန်းကြီးကတရင်ကျိုးလပ်ကြီးနေ့ကိုဘုန်းကြီးရိတ်တံမှာညင်လုံးပေါက်အားထုတ်ပွဲရှိတယ်ဘယ်လိုအားထုတ်ပွဲလဲတညာလုံးကြောမခင်ကြောမစင်းမဲနဲ့ပြောရင်ဒုတင်နဲ့ပြောရင်နိတ္တိစီဒုတင်ဘာဒုတင်လဲနိတ္တိစီဒုတင်ဆိုတာကြောမခင်ထိုင်ပြီးရှုမှတ်လိုက်ဈဉ္ညာလျှောက်ပြီးရှုမှတ်လိုက်ထိုင်ပြီးရှုမှတ်လိုက်ဈဉ္ညာလျှောက်ပြီးရှုမှတ်လိုက်ဒီလိုရှုမှတ်နေတာတညာလုံးဘယ်သူမှကြောမစင်းဘူးကြောမခင်အဲ့ဒါဘုန်းကြီးဒီလိုညာလုံးပေါက်လေးရသော်ဘုရားရဲ့ဗိဓမာတရားတော်ကြီးဟောကြားတာကိုပူဇော်တဲ့အနေအချင်းပူဇော်မယ်ဆိုပြီးအားထုတ်ကြဘုန်းကြီးရဲ့ဒီမှာဓမ္မယုံကြီးဟာပေ100ရှိပါတယ်ပေ60ကျော်ရှိပါတယ်အောက်ထပ်တစ်ထလုံးဟာအမျိုးသမီးယောဂီတွေနဲ့အပြည့်ကျက်တတ်နေပါစိတ်ဝင်စားလို့ညကိုလာပြီးအားထုတ်ကြတယ်တညာလုံးဘယ်သူမှကြောမစင်းဘူးအပေါ်တန်းမှာကြတော့ရဟန်းတော်ကြီးအမျိုးသားတွေစိတ်ဝင်စားတဲ့ပုဂ္ဂိုလ်ညနေ6 နာရီရောက်လာဆိုတော့ညနေ6 နာရီဆိုရင်ရောက်လာကြတယ်ရောက်လာပြီးပြီဆိုရင်အဲ့ဒီမှာဓမ္မယုံဝင်ပြီးတော့အဲ့ဒီမှာတရားထုတ်ကြအဲ့ဒီထဲမှာအချို့ပုဂ္ဂိုလ်ကအဲ့ဒီ6 နာရီချိန်ကစပြီးတော့မိမိအထိုင်ကိုယ်စိတ်တိုင်းကြပြုပြင်ပြီးထိုင်လိုက်တာမနေ့9 နာရီသီလယူမှတရားဖြုတ်တယ်လုံးဝထတာပြုတာမရှိဘူးရွှေ့တာပြောင်းတာမရှိဘူးလှုပ်ရှားတာမရှိဘူးအဲ့ဒီလောက်ကိုဣရိယာပုကိုခိုင်ခန့်အားထုတ်နိုင်ပါလေဒါဘုန်းကြီးနေရာကိုပြောတာအခြားနေရာမှာဘုန်းကြီးကြားဘူးတာဆိုရင်48 နာရီအားထုတ်သွားတဲ့ပုဂ္ဂိုလ်တွေရှိတယ်မလှုပ်မရှားမရှုမပြောင်းဒါဘုန်းကြီးတို့ယောဂီများတမာရီခိုင်ခန့်တာလားမခိုင်ခန့်တာလားတမာရီခိုင်ခန့်တာအဲ့ဒီလောက်ထိအောင်စားလည်းမစားဘူးတောက်လည်းမတောက်ဘူးရေလည်းမချိုးတဘူတဘာလည်းမတော်အောင်ဒီတိုင်းပဲခန္ဓာကိုယ်ကလည်းခေါင်းကလည်းစိုက်နေတာမဟုတ်ဘူးငိုက်လည်းမနေဘူးခေါင်းနဲ့ကိုယ်နဲ့ခါးနဲ့တစ်ဖြောင်းနဲ့အဲ့ဒီလောက်ကိုအားထုတ်သွားတဲ့ပုဂ္ဂိုလ်ကြီးဒါတစ်ချိန်လည်းမဟုတ်ဘူးအဲ့ဒီပုဂ္ဂိုလ်ကတဝါတွင်းလုံးတရားဝင်နေတဲ့တကားပါပဲတကားတည်းကပါတဝါတွင်းလုံးတရားဝင်နေတဲ့အဲ့ဒီတဝါတွင်းလုံးတရားဝင်တဲ့အထက်မှာဒီ48 နာရီကျော်ဟာသူ3 ချိန်4 ချိန်ပါတယ်လို့ပြောတယ်ဒါတခါနဲ့လောက်တာမဟုတ်ဘူးနော်9 နာရီ10 နာရီဆိုတာကတော့သူ့အတွက်ကထိုင်တိုင်းတထိုင်ထိုင်လိုက်တာနဲ့3-4 နာရီကုန်နေတယ်တဲ့ဒါဘုန်းကြီးတို့1 နာရီဆိုတာသူ့မှာမပါအောင်အဲ့ဒီလောက်ထိအောင်သမာဓိခံမြဲပါလေဒါကြောင့်ဈဉ္ဉံဣရိယာပုဟာရှားပြီးသားသမာဓိကိုလည်းပဲခိုင်မြဲပြီးတော့မရသေးတဲ့သမာဓိကိုလည်းရစေပါတယ်ဒါကြောင့်သမာဓိတွေပို့ပြီးတော့ခိုင်မြဲအောင်အားကောင်းအောင်ထိုင်ဣရိယာပုကိုဈဉ္ဉံဣရိယာပုလေးရောအားပြုပြီးတော့ကြိုးစားဖို့မလိုဘူးလားဗျာကဲဒါကြောင့်မို့ဈဉ္ဉံလျှောက်ရှုမှတ်ခြင်းအားဖြင့်အကျိုးဘယ်နှမျိုးတဲ့လဲကဲဒါလေးကိုမှတ်တမ်းလေးတင်လိုက်မယ်ဆိုကြည့်အောင်ခရီးသွားနိုင်ကြံ့ခိုင်အားအင်းကင်းစင်ယောဂအစာကြေးကျက်မပြည့်သမာဓိ5 ပါးရှိသွားသိခြင်းကြံအကျိုးဒီခရီးသွားနိုင်
ကြံ့ခိုင်အားအင်ကင်းစင်ယောဂအစာကြည်ကျက်မပြည့်သမာဓိ၅ပါးရှိသွားသိစဉ်ကြံအကျိုးတည်းကဲဒီတော့ဘုန်းကြီးတို့ယောဂီများဈဉ္ဉံရဲ့အကျိုး၅မျိုးလဲနားလည်သွားပြီဈဉ္ဉံလျှောက်ရှုမှတ်ပုံလည်းပဲဒီလောက်ပြောရင်သဘောပေါက်တော့ပါပြီနော်အလုံးကရှုမှတ်တတ်ပါပြီခုဘုန်းကြီးသင်ကြားပေးနေတာတွေဟာယောဂီများကိုနေတတ်အောင်သင်ပေးနေတာကိုယ်ရင်ကိုခုဘုန်းကြီးမနေ့ကပြောသလိုအထီးကျန်မနေစေချင်ဘူးဘုန်းကြီးတရားအဖို့လေးနဲ့နေတတ်အောင်နေစေခြင်းနဲ့ဘုန်းကြီးတို့တကယ်အထင်ရှားဆုံးဖြစ်တဲ့အင်အားအကြီးဆုံးနိုင်ငံအချမ်းသာဆုံးနိုင်ငံကြီးရောက်ပြီးတော့တယောက်တည်းစိတ်မချမ်းသာမသာပဲဖြစ်နေမှာဆိုလို့သားအတွက်စိတ်တွေပူရသားတွေကိုစိတ်မကျေနပ်တွေဖြစ်ရသမီးကိုစိတ်မကျေမနပ်တွေဖြစ်ရအဲ့ဒီလိုမကျေမနပ်နဲ့ဒေါသတွေဖြစ်မနေစေခြင်းမို့အဲ့တော့ကိုယ့်ဟာကိုယ်တရားကိုကိုယ်အဖို့လေးလုပ်ပြီးတော့နေတတ်အောင်နေတတ်ရုံနဲ့မဟုတ်ဘူးအသေးလဲတတ်အောင်မို့အသေးလဲတတ်အောင်ဆိုတာအခုရှုမှတ်ပုံလေးတွေဘုန်းကြီးဝေဒနာရှုမှတ်ပုံလေးလည်းပဲပြောပြခဲ့ပြီနော်ဝေဒနာလေးတွေဘုန်းကြီးတို့သေဂာနီးဆဲဆဲဖြစ်ပေါ်တဲ့ဝေဒနာအခုခံစားရတဲ့အစာကောင်းများစွာပို့ပြီးတော့ပြင်းထန်တယ်သိတော့မယ်ဆိုရင်ဘုန်းကြီးတို့ယောဂီများချွေးစည်းတွေပါထွက်လာဘာတွေထွက်လာချွေးကအရေမဟုတ်တော့ဘူးအစည်းတွေအဲ့ဒီလိုအစည်းတွေတိအောင်ထွက်လာတယ်ဆိုတဲ့ကွာသူ့ရဲ့ခန္ဓာသူ့မှာခံစားနေရတာနည်းနည်းလေးလားအများကြီးလားအများကြီးကိုခံစားနေရတယ်ဆင်းရဲဒုက္ခတွေချွေးတွေကအစည်းပေါက်ပြီးတော့ထွက်လာတယ်အဲ့ဒါဘုန်းကြီးမေတော်ကြီးကိုဘုန်းကြီးကိုယ်တိုင်ကွယ်လွန်ကနေချိန်လေးမှာဘုန်းကြီးကိုယ်တိုင်နန်းမှာနေပြီးတော့ဒီခါလေမေတော်ကြီးကိုစမ်းကြည့်တယ်နဖူးလေးစမ်းကြည့်တယ်အစည်းကပ်နေတာလက်ကလေးကိုဆုပ်ထားတယ်စီးကပ်နေတာအဲ့မကြခင်မေတော်ကြီးဟာဝิญဉ်ချုပ်တော့မှာအဲ့ဒီအချိန်လေးမှာဘုန်းကြီးမေတော်ကြီးဆိုတာတရားနဲ့နေတတ်တဲ့မေတော်ကြီးတရားလေးနဲ့နှလုံးသွင်းနေတာဘုန်းကြီးကမေတော်ကြီးကိုတည်တဲ့အချိန်လေးမှာတည်တတ်အောင်အထူးလုပ်ပေးထားတယ်တရားနဲ့နာပြီးအတန်လေးနဲ့တရားအတန်လေးနဲ့ပဲတည်နိုင်အောင်ဘုံမဟုတ်ရှုမှတ်မှုလေးနဲ့တည်နိုင်အောင်အမြဲတမ်းနာကနေပြီးတော့တတိပေးပြီးတော့လုပ်ပေးနေတာဆိုလုံးဝရှုမှတ်မှုမလွတ်ဘူးတတိမလွတ်ဘူးအဲဒီမှာဝิญဉ်ချုပ်တော့လေဘယ်လို့မှအများအမြင်တော့ပြောကြတာပေါ့လေဩဆရာတော်ရဲ့မေတော်ကြီးဝิญဉ်ချုပ်သွားတာဘုရားကူသွားလိုက်တာတတောင့်တက်တာလေးနော်သူတို့ကပြောတယ်ဘုန်းကြီးကပြောတယ်မတက်တာဘူးဘာလို့မတက်တာလဲဆိုရင်ဘုန်းကြီးစမ်းကြည့်လိုက်တဲ့အခါအစည်းတွေတောင်ထွက်နေတယ်ဘလောက်မေတော်ကြီးခံစားသွားတယ်ဒီဆင်းရဲတွေကိုဘလောက်ထိအောင်ဆင်းရဲလဲဆိုတာဒီမှာချွေးစည်းတွေတောင်ထွက်တယ်ချွေးကအရေးတောင်မဟုတ်ဘူးအဲ့လောက်ထိအောင်ဖြစ်တယ်လို့ဒါကြောင့်မို့ဒီကံဤဆဲဆဲမှာဖြစ်ပေါ်လာတဲ့ဝေဒနာလေးကိုဘုန်းကြီးတို့ယောဂီများသိခံမှုလေးနဲ့ရှုမှတ်ပြီးတော့ဘဝကိုကူးနိုင်အောင်ဒါကြောင့်မို့ခုနေတတ်အောင်လဲဘုန်းကြီးသင်ပေးထားပြီးပြီသိတတ်အောင်လဲဘုန်းကြီးသင်ပေးထားပြီးပြီရှုမှတ်မှုလေးနဲ့သိရင်အဲ့ဒီအသေးဟာအမျက်ဆုံးနဲ့သိသွားဘာနဲ့သိသွားဒီတရားရှုမှတ်မှုလေးနဲ့သိသွားဒါအမျက်ဆုံးနဲ့သိသွားနောက်ဘုန်းကြီးတို့ဒီမှာဣရိယာပဋ္ဌာပိုင်းမှာတွားတဲ့ဣရိယာပုတ်လေးနဲ့ခုရှုမှတ်တတ်ပြီဆိုတော့ထိတော်ဝါထိတော်မိတိပဇာနာတိထိတော်ဝါယတ်တော်လီဝါယလျင်လီဝါယတ်တုံးရဆေရကဲ့ရစင်မှုလီထိတော်မိတိယတ္တိဟူ၍ပဇာနာတိတိဤဝါတိအောင်ရှုပါတဲ့ယတ်တဲ့မူရာကိုရှုမှတ်ဖို့ဆိုတာဘုန်းကြီးဈဉ္ဉံသွားတဲ့အခါမနေ့ကလည်းအနေငယ်ပြောထားပါတယ်ယောဂီတယောက်ဈဉ္ဉံလျှောက်တဲ့အခါမှာတဏှာတလန်းတစ်ဖြောင်းလျှောက်ရမယ်ဘုန်းကြီးပြောထားပြီဒါလည်းပဲယောဂီတို့နားလည်သဘောပေါက်တော့ပြီဈဉ္ဉံလျှောက်တာဟိုလျှောက်ဒီလျှောက်တာမဟုတ်ဘူးဘုန်းကြီးတို့ရိတ်တံမှာဆိုတာနေ့စဉ်ဘုန်းကြီးတို့နှစ်ပေါက်တရားရိတ်တာကြီးဖြစ်ပါတယ်ဘုန်းကြီးတို့ရိတ်တာစခန်းလေးတစ်လမှတစ်ကြိမ်တရားစခန်းဖွင့်နေရိတ်တာမဟုတ်ပါဘူးတစ်နှစ်မှတစ်ကြိမ်တရားစခန်းဖွင့်နေရိတ်တာမဟုတ်ပါဘူးနှစ်ပေါက်ရက်ပေါင်း300ကျော်ကိုနှစ်ပေါက်ဖွင့်ထားတာပါနားရင်မရှိပါဘူးဘုန်းကြီးတို့စီမှာ
ယောဂီဟာလည်းပဲအမြဲတမ်းဝင်ပြီးတော့ထွက်နေတဲ့ပုဂ္ဂိုလ်ဟာယောဂီတရားကျော်အမြဲရှိပါတယ်အဲဒီမှာတရားတွေအားထုတ်နေကြတာဆိုတော့ရောက်စားယောဂီဆိုရင်ဘုန်းကြီးက3ရက်ဒါလေးလွတ်ပေးထားတယ်3ရက်လွတ်ပေးထားတယ်ယောဂီဟာရောက်စားတရားတစ်ချိန်မှအမထုတ်ဘူးသေးဘူးခုမှဝင်တာဆိုတဲ့ပုဂ္ဂိုလ်ဘုန်းကြီးဒါလေးလွတ်ပေးထားတယ်မှတ်ပုံတွေကိုတော့ဘုန်းကြီးရှိရတင်ပေးနေတယ်ဒါပေမဲ့သူ့ကိုဘာမှမထိန်ချုပ်ဘူးတရားလျှောက်ဖို့လည်းမခေါ်ဘူးသူ့ကိုလွတ်ပေးထားတယ်သူကသူစိတ်ရှိတယ်လို့နေပေးစီအောင်ဆိုပြီးလွတ်ပေးထားတယ်အဲ့ဒီကံမှာယောဂီဈဉ္ဉံလျှောက်တယ်တခြားပုဂ္ဂိုလ်တွေကဈဉ္ဉံလျှောက်တယ်ဆိုကိုယ်လင်းရကိုယ်လမ်းလေးကိုယ့်ဟာကိုယ်တစ်ဖြောင်တစ်လမ်းလေးလျှောက်သူကတော့မဟုတ်ဘူးတော်ကြရှိဘက်ရောက်သွားလိုက်တော်ကြနောက်ဘက်ရောက်သွားတော်ကြတောင်ရောက်သွားလိုက်မြောက်ရောက်သွားလိုက်ဒါဈဉ္ဉံလျှောက်တာမှမဟုတ်ပဲသူစိတ်ရှင်ရလျှောက်သွားတာစိတ်တင်ရလျှောက်သွားတာရှေ့ရောက်လိုက်နောက်ရောက်လိုက်တောင်ရောက်လိုက်မြောက်ရောက်လိုက်တိုင်းလို့တာနောက်ကြတော့မှသူကဈဉ္ဉံလျှောက်တာဘယ်လိုလျှောက်လို့ဘယ်လိုလျှောက်ပါဆိုမှအဲ့ဒီလိုမလျှောက်အောင်ဒီလိုလျှောက်အဲ့ကျမှတခါတဲ့ပြရအဲ့ဒီလိုလေးတွေလုပ်ပြရဒါကြောင့်မို့ဈဉ္ဉံဣရိယာပုဂ္ဂိုလ်အခုရှုမှတ်ဖို့လေးအားလုံးကနားနေသဘောပေါက်ပြီဆိုတော့ရက်တဲ့ဣရိယာပုဈဉ္ဉံဆုံးပြီဆိုရင်လက်ပတ်သွားနေတဲ့ပုဂ္ဂိုလ်ကျတော့ဆုံးတာမရှိဘူးသူကဟိုဘက်သွားဒီဘက်သွားလက်ပတ်သွားနေတာဈဉ္ဉံဆုံးတာမရှိဘူးမရှိတော့သူရက်တယ်မှတ်လို့မရဘူးအဲ့တော့ဈဉ္ဉံကိုတဏှာတလန်းတစ်ဖြောင်းကိုလျှောက်တဲ့ပုဂ္ဂိုလ်ကြတော့ဒီဘက်ထိတ်ကဟိုဘက်ထိတ်ဒီနေရာကဟိုနေရာကိုသတ်မှတ်တဲ့နေရာလေးအစအနေဆုံးရှိတော့ဆုံးသွားပြီဆိုရင်အဲ့ဒီဆုံးတဲ့နေရာကိုဘာလုပ်ရမှာလဲရက်လိုက်ရမှာခြေတော်လေးစုံရပြီးမျက်စိလေးမိတ်ပြီးတော့ဆံပြားကခြေပြားတိုင်တစ်ကိုယ်လုံးကိုအာယုံစိုက်ပြီးရက်တယ်ရှုအဲ့ဒီမှာ4-50ချက်လောက်ရှုတခါတရံမှာ2ချက်3ချက်လောက်ရှုပြီးတာနဲ့လှဲတဲ့အခါမှာခြေတော်လေးလှဲတော့လှဲတယ်အဲ့ဒီလှဲတာလေးကိုခြေတော်လေးကိုရှုမျက်စိကဖွင့်စရာမလိုဘူးမိတ်တာအဲ့ဒီကနေသွားမဲ့ဘက်ကိုမျက်နှာမူမိလောက်ပြီးလို့ကိုယ်စိတ်ကထင်လာရင်အဲ့ဒီနေရာလေးကိုပြန်ပြီးရက်တယ်ရှုလိုက်ပြီးပြီဆိုမှမျက်နှာလေးပြန်ဖွင့်ဆက်ရှောင်းဒီဘက်ကိုဟိုဘက်ထိရောက်သွားပြီဆိုရင်လည်းဒီတိုင်းပဲခြေတော်လေးစုံရမျက်စိလေးမိတ်ရက်တယ်တကိုယ်လုံးဆံပြားကနေခြေပြားတိုင်တကိုယ်လုံးကိုအာယုစိုက်ပြီးရက်တယ်လို့ရှုတခါတရံမှာမထင်ရှားရင်တပြင်းလေးနဲ့ချလိုက်တပြင်းလေးဆက်လိုက်တာနဲ့တပြင်းလေးချလိုက်တာနဲ့စိတ်လေးကိုအပေါ်ကနေပြီးတော့တခါလေရှုကြည့်လိုက်ရက်တယ်ဆိုတကိုယ်လုံးကိုအားလုံးထင်မြင်သွားတယ်အဲ့ဒီလိုလေးရှုနောက်တစ်ဖက်ကိုလှည့်တယ်ရှုသွားမဲ့ပဲမျက်နှာမူမိရက်တယ်ရှုပြီးရင်ပြန်ရှုအဲ့မှာဈဉ္ဉံစုံတိုင်းဒီရက်တဲ့အမူအရာလေးကိုရှုတာဒါကတော့တခဏလေးပဲတကယ်လို့ယောဂီပုဂ္ဂိုလ်ဟာဆွမ်းစားပြီးတဲ့အချိန်ဒီအချိန်ဟာဌိနမိတ်တာဝင်တယ်ဘာဝင်တတ်လဲအာယုဇုံလေးစားပြီးပြီဆိုရင်တရားထိုင်ရင်ယောဂီတွေကြည့်လိုက်ဒီခါလေးကောင်းတဆဆနဲ့ပုဒ်တင်ညိုတွေဖြစ်ကုန်တယ်။နှစ်ယောက်များမျက်နှာချင်းဆိုင်ထားလိုက်ရင်ခေါင်းချင်းတိုက်တာနဲ့ပဲပြီးမှငိမ့်တာဌိနမိတ်တာတွေဝမ်းထဲမှာအစာရောက်သွားတော့လူဟာလေးသွားဌိနမိတ်တာတွေဝင်သွားနေစွန်းစားပြီးတဲ့အချိန်ဒီတိုင်းပဲဘုန်းကြီးကအဲ့ဒီအချိန်ဆိုရင်ဌိနမိတ်တာဝင်တတ်တယ်။တကယ်လို့အဲ့ဒီဌိနမိတ်တာမဝင်စေခြင်းရက်တဲ့ဣရိယာပုနဲ့ရှုပါပြောလိုက်တယ်ရက်တဲ့ဣရိယာပုနဲ့ကိုယ့်ဟာကိုယ်နေရာလေးကြည့်ပြီးတော့ရှုပါစရှုစမှနာယံလေးနံကပ်ပြီးတော့ရှုပါအဲ့ဒီလိုလေးနဲ့ရှုခိုင်းတယ်ရက်တယ်ပထမတော့တကိုယ်လုံးစံပြားကခြေပြားပေါ့ရက်တဲ့အခါမှာလက်နှစ်ဖက်ကိုတွဲလောင်းကြီးချပြီးရရမှာမဟုတ်ဘူးအဲ့လိုတွဲလောင်းကြီးချပြီးရရင်နောက်ကျသွေးတွေကကျလာပြီးတော့လက်ကြီးကလေးနေလက်ကြီးလေးပြီးတော့တခါလေခန္ဓာကိုယ်လည်းမှတ်လို့မရလက်ကြီးကလေးနေအဲ့လိုဖြစ်လာတယ်ဒါမှမဟုတ်လက်ကလေးကိုရှေ့ပိုက်ခြင်းပိုက်မယ်နောက်ပိုက်ခြင်းပိုက်မယ်ပေါ့သို့တော့ရှေ့ပိုက်ထားတာပဲများတယ်ရှေ့ပိုက်ပြီးတော့ရက်တယ်လို့ရှုမှတ်နေအဲ့ဒီမှာရက်တယ်လို့ရှုမှတ်နေဒီပေါ်မှာရက်တဲ့အာယုံပေါ်မှာမိလာတာနဲ့တပြိုင်နက်တည်းလက်ကလေးကရှေ့ကိုချပြီးပိုက်ထားတာဆိုတော့လက်မောင်းလေးကဝမ်းပိုင်းနဲ့သွားထိနေတယ်ထိနေတဲ့အတွက်ကြောင့်ရရင်နဲ့ဖောင်းနာပိန်နာလေးထင်ရှားဘာလေးထင်ရှားနေလဲအဲ့ဒီကံမှာအဲ့ဒီရက်နေရင်းနဲ့ဖောင်းနေပိန်နေဖောင်းနေပိန်နေရှုနေလို့ရတယ်မရှိပဲရှုတာလားရှိလို့ရှုတာလားဒီသူကရှိနေလို့သူကထင်ရှားနေလို့ဒါကြောင့်နိဗ္ဗာန်မြန်ရခြင်းလေဆိုတာကွယ်ဘူတံဘူတာတော်ပတ္တိမေတ္တာနဲ့နိဗ္ဗာန်ရပါတယ်ဖြစ်နေတဲ့အတိုင်းရှိနေတဲ့အတိုင်းရှုနိဗ္ဗာန်ရတယ်လို့ပြောတာအဲဒီတော့ဒါလေးဖြစ်နေတဲ့အတိုင်းဒီမှာဖောင်းတာလေးဖြစ်တော့ဖောင်းနေပိန်တာလေးဖြစ်တော့ပိန်နေဒီမှာမတ်တရရင်ရှုနေတယ်အဲလိုရှုရင်လည်းရှုရက်တဲ့အမူအရာတစ်ခုလုံးကိုအာယုစိုက်ရင်လည်းစိုက်ရတယ်
ကြာရှည်စွာအဲ့ဒီကိုယ့်အကူတည်တံ့ရှုမယ်ဆိုရင်တော့အနည်းဆုံးထိုင်ရှုမှတ်တယ်လို့တနာကြီးပေါ့စပြီးတော့ရှုမှတ်စမှာတနာကြီးတိအောင်မရနိုင်ဘူးမိနစ်30ကျော်လာရင်မရနိုင်တော့အဲ့ဒီလိုနဲ့ယောဂီပုဂ္ဂိုလ်ဟာရက်တဲ့အမူအရာလေးရှုတဲ့အခါမှာရက်တဲ့အမူအရာရှုရင်လည်းရှုဖောင်းတဲ့ပိန်နဲ့ရှုခြင်းလည်းရှုဘာတိလာလဲဆိုတော့အဲ့ဒီကြတော့တောင့်တင်းနေတဲ့သဘောတွေထင်ရှားတယ်ခန္ဓာကိုယ်ကြီးတောင့်တင်းနေတဲ့သဘောတခါတည်းမှာလှုပ်ပြီးရင်းနေတဲ့သဘောထင်ရှားနေတယ်ရက်တဲ့ရှုနေလှုပ်နေတဲ့ခန္ဓာကိုယ်ရဲ့ရင်းပြီးတော့လှုပ်တချို့ယောဂီဆိုရင်အဲ့ဒါကိုပဲမူးတယ်လို့ပြောတယ်ဘာလဲဆိုတော့ခန္ဓာကိုယ်ကရင်းလှုပ်နေတော့မူးနေတာပေါ့သူမှာအဲ့ဒီမှာတေချာလေးရှုကြည့်နေအဲ့ဒီကနေပြီးတော့မှကိုယ်ကဖောင်းတာပင်နာလေးထင်ရှားရင်ဖောင်းတဲ့ပင်နဲ့ပဲကူးရှုလိုက်အဲ့လိုရှုရင်းကဘာဖြစ်လာလဲအောက်ပိုင်းကတခါတည်းမှာခြေထောက်ကနေပြီးတော့ဒူးတီအောင်တောင့်တင်းနေတဲ့သဘောတွေ့ရတယ်။ဖောင်းနာပိန်နာရှူရင်းနဲ့နော်အဲ့ဒီမှာတောင့်တင်းနေတယ်အောက်ပိုင်းကတောင့်တင်းနေတယ်အပေါ်ပိုင်းဒူးရဲ့အပေါ်ပိုင်းကျတော့ရင်းပြီးလှုပ်နေတာကတော့တွေ့ရတယ်။တောင့်တင်းနေတဲ့သဘောတွေ့တာလဲဝါရောတတ်ပဲ။ထောက်ကန်နေတဲ့သဘောတွေ့နေတာလဲဝါရောတတ်ပဲ။ရင်းနေတဲ့သဘောတွေ့တာလဲပါတတ်လဲဝါရောတတ်ကြည့်တယ်ပဲကြည့်။ရက်တဲ့နေရာမှာဝါရောတတ်ကပဲထင်ရှားနေတယ်အထူးပြုပြီးတော့အဲ့ဒီကနေပြီးတော့မှရှုနေ15မိနစ်20ကြာလာတဲ့ခါကျတော့ဘာဖြစ်လာလဲခြေပေါ်အားကစပူးလာတယ်ဘာတွေပူးလာလဲခြေပေါ်အားကစပြီးပူးလာတယ်ယောဂီပုဂ္ဂိုလ်ဟာဒီဖောင်းနာပိန်နာလေးနဲ့တွဲပြီးတော့ပူတယ်ဖောင်းနေပိန်နေပူတယ်ဖောင်းနေပိန်နေပူတယ်ရှုကြည့်တော့မဟုတ်ပူတာလေးကိုပဲတက်တက်ရှုမယ်ဆိုရင်လေပူတယ်ပူရရှုကြည့်တစ်ချက်မှန်လိုက်ပူရာလေးကတိုးလာလိုက်တစ်ချက်မှန်လိုက်ပူရာလေးကတိုးလာလိုက်အဲဒီမှာတစ်ဖြည်းဖြည်းခြေပွားကနေပြီးတော့တခါလေခြေချင်းဝက်ကနေဒူးတီအောင်တခါခြေသလုံးဒူးတီအောင်ပူမှတ်လေပူလေအဲဒီကနေတစ်ဖြည်းဖြည်းအထက်ကိုတက်လာတာရှုမှတ်ချက်တိုင်းဟာတစ်ချက်မှန်လိုက်တစ်ချက်တိုးလိုက်တစ်ချက်မှန်လိုက်တစ်ချက်တိုးလိုက်နဲ့အပေါ်ပဲပူရာတွေတက်လာဖြောက်မသွားအောင်အဲ့ဒီကနေပြီးတော့တစ်ချက်ချင်းပေါင်းကနေပြီးတော့ခါကနေပြီးတော့ရင်ကနေပြီးတော့လေဘင်းကနေခေါင်းအဲ့ဒီပူတယ်လို့ရှုမှတ်နေတဲ့ယောဂီရဲ့တဏ္ဍာမှာတကိုယ်လုံးမီးမြိုက်ထားသလောက်ပူလောင်တယ်ဘယ်လိုပူလောင်လာတာလဲတကယ်ကိုဒီမှာပူတတ်တယ်တီစောတတ်တယ်လွန်ကဲဖြစ်နေတာဗတ်တတ်တယ်လွန်ကဲနေတာလေတီစောတတ်တယ်ဘုန်းကြီးယောဂီများအဲ့ဒီပူနေတဲ့သဘောပဲယောဂီသိနေတယ်ကိုယ့်ရဲ့ခန္ဓာကိုယ်ဆိုတာမထင်ရှားတော့အဲ့ဒီမှာပူသဘောလေးပဲတွေ့နေတယ်ဆိုတော့ဒါတကယ်ကိုသဘောလေးပဲနိပူသဘောပဲရှိတယ်ခန္ဓာကိုယ်ဆိုတဲ့ပုံမှန်သဏ္ဍာန်ကြီးမရှိတော့ပူနေတာအဲ့ဒီလိုယောဂီပုဂ္ဂိုလ်ဟာရှုရင်ဒီလိုထင်လာလိမ့်မယ်အဲ့ဒီလိုလည်းဖြစ်လာလိမ့်မယ်သိခံနိုင်တယ်များသိခံရတယ်ကိုပြန်ပြီးတော့တတိပေးရင်ပေးရအခုအပူဟာခန္ဓာကိုယ်ကဖောက်ပြန်ပြီးပူတဲ့အပူသိခံနင့်ကိုတရားစမ်းနေတယ်မိမိကိုယ်မိမိပြန်တတိပေးနင့်ကိုတရားစမ်းနေပြီမင်းကိုတရားစမ်းနေပြီသိခံပြီးရှုငရဲအပူဟာဒီအပူတဲ့ပူလိမ့်မယ်ငရဲအပူကိုမခံရင်မင်းဒီအပူလေးကိုသိခံပြီးရှုအဲ့လိုပဲကိုယ့်ကိုအားပေးပြီးရှုရတယ်အဲ့လိုအားပေးပြီးရှုမှမိနစ်20မိနစ်30မိနစ်50မိနစ်60တနာရီ2နာရီစသည်အဲ့လိုရှုနိုင်လားဒါကြောင့်မို့ဒီလိုဘုန်းကြီးတို့မြန်မာနိုင်ငံမှာအဲ့ဒီရက်ပြီးတော့ရက်တဲ့ဣရိယာပုနဲ့ရှုမှတ်ဖို့ညွှန်ကြားခဲ့တဲ့ဆရာတော်ဘုရားကြီးဟာတော်ကူးဆရာတော်ကြီးဖြစ်ပါတယ်။မော်လမြိုင်ဘက်မှာတော်ကူးဆရာတော်ဗာဆရာတော်လေ။အဲ့ဒီတော်ကူးဆရာတော်ဟာဒီရက်တဲ့ဣရိယာပုနဲ့ရှုမှတ်ရင်တရားတွေပေါင်းမြောက်တော်မူတဲ့ဆရာတော်ဖြစ်ပါတယ်။သူ့ကိုမဟာစီဆရာတော်ဘုရားကြီးကိုယ်တိုင်မေးဘူးပါလေ။တော်ကူးဆရာတော်ရက်တဲ့ဣရိယာပုနဲ့တရားတွေပြနေတယ်လို့ကြားတယ်ဟုတ်သလားဟုတ်ပါတယ်ဗျာထိုင်တဲ့ဣရိယာပုနဲ့လည်းတပည့်တော်ရှုမှတ်ခိုင်းပါတယ်ဈဉ္ဉံဣရိယာပုနဲ့လည်းရှုမှတ်ခိုင်းပါတယ်နောက်ဆုံးလျှောင်းတဲ့အခါမှာလည်းရှုမှတ်ခိုင်းပါတယ်ဗျာဒါပေမဲ့တခြားဣရိယာပုအလုံးတဲ့ဒီရက်တဲ့ဣရိယာပုဟာဝရိယပူရပါတယ်မပူရနဲ့ဝရိယပူရပါတယ်များသောအားဖြင့်ယောဂီများဟာဝရိယနဲ့ပြီးတော့အိမ်ငိုက်တာနဲ့စိတ်လွင့်တာကများပါလေရက်တဲ့ဣရိယာပုကြငိုက်လို့လည်းမရဘူးလွင့်လို့လည်းမရဘူးဖြစ်လဲမှာဒါကြောင့်မို့ဝရိယပို့ပြီးတော့ရှုမှတ်နိုင်အောင်မို့တရားမြန်
Tamari Chiang, Tayamian, Trion, Tion, Divido. Yade Iria Bogo, a 2 pupi, New Java, the Piaz, or Sierra Pia, 1 year 1 time. County Togusiaroe, Sicilia, Imdan County, Yado Abi, Yogi Mia, Uria Yor, Uria Ne, Uria Yoro, Tina Midari, Winne, Sidiga, who out the young Bianche, Biro, Danaila, Tine, Asia Mangamine, 7 down, Ayumasiga, Mamija, Ure. Aku Togusiaroe, Nines, or Dolly, Simpiva, Sarah Jai Kurai, Tokan Piva. Emma Togusiaroe, 2 Kurai leve. Naselina Ilonu Yabi Shuman Andre Palau Kaine Suraji Iriabugo. Yade Iriabun and Naselina Ilonu Punichabuda no Kurandura Mobu. Tine Iriabo Naselina Ilonu Time Bishuman. Sinyan Naselina Ilonu Sinyangu Mayamana Shawnine. Nabiro lay outside the Iriabo Naselina Ilonu Shuman. Poiro Yogi, the Iriabo Leva, Kuchaida with Yue Biro. Shuma Basoyen, Be Iriabo Guyumane. Hey, so. It the Iriabo go to the Boja, the Geranja Senda Jiba, Ejiba. Masloven, Berlo Emile. Mayau, Canali, Danai, with Goago, Bellet, some of Eji. Beluma mea Bula. Oga Wuranari Della, Kana Hubedi Biawara. Tizero Yiga, Mabion Mashu Bene. A big on the water, Biro, Naselina, Longo, Belian Sayen, Shumanine, Elo Kainevane. Tajamu Buido Yogina. Yade Iria Boline, Shudoyene, Tuya Tabawa, Mandiali, Medina Mulana. Deja shoot, Deja Dinine, Ena Shuyene, Deepu Mudabo, Emudabo, Tamudabo, Demudabo. Did the body do be Dali, Shumayan, Leve, Pipiani, Mabona Mulana? Pipiani Bonemani. Tidine, Sele Shuma Dualo, Wibadana Ali. The same ginger Bizumi, Suyano, Mena Punya, neighbor Mayana Bula. Yes, of Yaletega. Elu Mada Yabi Shuma Yen, Dia Dua, handle it about Jome. Take that so they handle Tua, Luboane, Yazovia, and Nayalu. Pradeari Chipiro, Yazovia, Tadana, when you be Yambure. Yambu Bide, Yazovia, Tanga, Gamatan Shure, Tia Atobo Atom Niri Najare, Najabiro, the Betalon thing and don't dene, don't twet. Daughter Biro, Mimi Dia Atobo, duetting and Jan Share. Hello, daughter be Dinganyo Shareka, Langu the Kugo Dwele, Pago Dwele. Languli to Kubegri, Languli Dwedeka, oh, Diniali and Navy Atoa in Kama. Diniali with the Boja, Dodo Leve. The Atobo Nia Yavi me, Swankan, Pombebu, Nia, Swankanzia, Shibu Melula. Lore Edwejamo, oh, Swanlong Pogo, Swankanzia, Nia, Gozagan, Shauma, Sharo. Anima Dorema, the king is I needed, do daily today would do the Carigo Charo, Eriga, Togma Idia, Tradia Kongone. Shimbia, Dea Atome, Suye, Languman, Nibido, Atuba, Swan and Dread Option, John Jado, Mamuba, Net, the Video, Swan Dread down, you Ludama, me, so Swan Dread. She drives Obama, Bubin, the Amalure Kajaro, the Langule Mave, to the Rentone. Langurema. Pilane, Bizone, Poku, Yaula, Lucy, Tipping out Mave Pipi. John Mave Pipi, Mave Pipi. Tilane Bizone Bogo Yaula, Eri Langu, Eri Tipping, Eri Insanti Sound and Nadia, Nia Pepia, Palubia, Nia Pepia. Tilane Bizone Bogo, and Nia Mania, Lady Mania, Nia Shupia. Nia Shuya Visurego, Eri Pogoi, K. Kelly, Tokalidi, Majoaula. Kemimido, Senza Chipo. Ingani Bali the Kangu, Ingani Piaumi Suyin, Talane down Chimchana, Hodemana. Palotoka out de Suraji. Tule, on Nadi Suraga, Dari the meeting in Nida, Tena de Lumho. Elizoro Dari the meeting should be near all Simapila, Kaliria, Impiame, Tungu de Yine, Trunia, Drupianabo. Davime, Megan Pede Bugua. Shomo Biro Dicolo, Jajamani, Maungatai.
ရှိကြတာပေါ့ခဏနေလိုက်ပေါအောင်ဤသိခံပါအောင်ပေါ့မျိုးစုံချောမော့ပေါ့အဲ့ဒီလိုနဲ့ချောမော့နေပြီမဲ့အချိန်တွေကကြည့်လိုက်တဲ့အခါကျဒီကိုလိုလေးကပြန်မဲ့ပုံစံမမြင်ဘူးပြန်မဲ့ပုံစံမမြင်တဲ့အခါကလာကြတော့ဒီကိုလိုလေးပြန်အောင်ကဘယ်လိုလုပ်ရပါမလဲစဉ်းစားနတ်ကကိုရောကိုအဲ့ဒါပြန်မို့ရအတွက်ဘယ်လိုလုပ်ရပါမလဲကြည့်တယ်သူ့ရဲ့သီလသူသီလတွေစင်ကြယ်သလားမစင်ကြယ်ဘူးလားဆိုတာသီလကိုစစ်ဆေးတယ်နတ်ကနေစစ်ဆေးတယ်နတ်မျက်စိနဲ့ကြည့်တယ်သီလစင်ကြယ်နေတယ်ဘာမှအပြစ်ရှာလို့မရအောင်အဲ့လိုအပြစ်ရှာလို့မရတဲ့အခါကလာကြတော့နတ်ကကိုယ်တိုင်ပဲပြန်ပြီးတော့အပြစ်ဖြစ်အောင်ပြန်လုပ်ရတာနတ်ကအဲ့လိုနတ်ကကိုယ်တိုင်ပဲအပြစ်ဖြစ်အောင်ပြန်ပြီးတော့လုပ်ရအပြစ်ဖြစ်အောင်လုပ်တော့သူဆုံးခံနေတဲ့အိမ်ဒီအိမ်ကဆုံးကွန်းနေလောင်းနေလို့သာဒီကိုယ်တော်လေးနေတာဆုံးကွန်းလောင်းမဲ့လူမရှိရင်မနေဘူးအဲ့တော့ဒီအိမ်ကအိတ်ရှင်ရဲ့သားဖြစ်တဲ့ပုဂ္ဂိုလ်ကိုငါလေပင်လိန်ထားမှာပဲဆိုနတ်ကနေလေပင်လိန်ထားလိုက်တာနတ်ကင်တာတဲ့ဘာလို့တာလဲနတ်ကင်ရင်လည်းပဲကြောက်တဲ့ပုဂ္ဂိုလ်တွေစီသွားပါအဲ့ဒီမှာနတ်ကင်ထားတဲ့နတ်ကကင်ထားပြီးတော့ဘာလုပ်လဲဆိုတော့သူကပဲကင်ထားပြီးတော့သူကပဲပူကပ်ပြီးတော့နင်းသားဒီလိုဖြစ်နေတာပျောက်ချင်လားပျောက်ချင်တာပေါ့ဗျာဟိုမှာပါဇက်ကလည်းလေပင်ကြီးလိန်ထားတယ်ဆိုတော့ပါဇက်ကြီးကလည်းတခါလေရွဲ့ပြီးတော့ပိတ်လို့လည်းမရတရေတွေကကြနာရီတွေကကြမျက်ရည်တွေကကြဆိုတော့စားလည်းမစားရဆိုတော့ပျောက်စေချင်တာပေါ့ပျောက်ချင်ပါလေဆိုတော့ဒီလိုပျောက်ချင်ရင်နင်တို့အိမ်မှာဆုံးခံကြွနေတဲ့ကိုတော်လေးစီကဆေးတောင်းတဲ့ကိုတော်လေးစီကဘာတောင်းခိုင်းတာလဲဆေးတောင်းတဲ့အဲ့ဒီစီလေးတိုက်လိုက်ရင်ကြောက်သွားလိမ့်မယ်တောင်းခြင်းမူတဲ့အဲ့ဒီတက္ကမကြီးကမတောင်းခြင်းမူတဲ့ဘုန်းကြီးစီကဆိုဘာမှမလိုခြင်းမူတဲ့တော်လိုက်တာနော်တချို့ကဘုန်းကြီးစီကဆိုဘာရအခုဒီမှာတော်လိုက်တာမလိုခြင်းမူတဲ့ဘာမှမတောင်းခြင်းမူတဲ့အဲ့တော့ဘယ်လိုမှနတ်ကတိုက်တွန်းလို့မရတဲ့အခါကျတော့ကဲဒီလိုဆိုရင်တဲ့အဲ့ဒီဘုန်းကြီးကတောတဲမှာတရားကျင့်ကြံအထုတ်တဲ့ပုဂ္ဂိုလ်တွေဆိုတာတဲ့ကရိုးနာပေါ့ခြေတဲ့နာအဲ့ဒီလိုဆောင်းထားရတယ်တဲ့အဲ့ဒီကရိုးနာလေးတောင်းနဲ့တောင်းပြီးတော့တင်သားရဲ့နှာခေါင်းဟောလေးကိုကရိုးနာလေးတင်ပြီးမှုတ်လိုက်ပျောက်သွားလိမ့်မယ်အဲ့ဒီမှာမတောင်းခြင်းဘူးတဲ့ဒကမကြီးရဟန်းတန်ဃာတွေစီကဘာမှမလိုခြင်းဘူးတဲ့သူဘာမှမလိုခြင်းဘူးတဲ့အဲ့ဒီလိုနဲ့တိုက်တွန်းလို့မရတဲ့ခါကျတော့နောက်ဆုံးကြတော့နတ်ကလျှော့ပြီးတော့ကဲအဲ့ဒီကိုယ်တော်လေးရဲ့ခြေတော့ဆေးတဲ့ခြေစည်းရည်ရောမရနိုင်ဘူးလားရနိုင်တယ်ဒါကတော့ရနိုင်ပါလေတောင်းစရာမှမလိုပဲရနိုင်တယ်ရနိုင်တယ်ဆိုတော့ကဲအဲ့ဒီခြေစည်းရည်လေးရရင်ခြေစည်းရည်လေးနဲ့တင့်သားကိုတောက်လိုက်တောက်သွားလိမ့်မယ်ဒါနဲ့ကိုယ်တော်လေးဆုံးခံကြွဆောက်ကိုယ်တော်လေးဆုံးခံလာတဲ့အခါကျတော့ဟိုးခုံပေါ်မှာခင်းလေးခင်းပေးလိုက်တပည့်လေးခင်းပေးကိုယ်တော်လေးထိုင်တပည့်လေးပေးချအဲ့ဒီမှာရှင်ဗျာလေကြားတွေကကြွလာတော့ခြေထောက်မှာရှုံးလေးဖုံလေးနဲ့တပြီးတော့ခြေဆေးလိုက်မယ်ဗျာဆိုပြီးတော့အပေါ်ကနေခြေထောက်ကိုရေလောင်းပြီးအောက်ကခွနဲ့ခံယူထားလိုက်တယ်အဲ့လိုခံယူထားပြီးတော့သူသားလေးတောက်လိုက်တဲ့အခါပျောက်သွားတယ်ပျောက်သွားပြီးအဲ့ဒီမှာရဟန်းတော်လေးဆွနေပါလေးလောင်းဆွနေပါလေးကပ်ပြီးတဲ့အခါကျတော့မှကိုတော်လေးဟာဆွန်ပုံပေးပြီးတော့မိမိလိုင်ကူကိုပြန်ကြွလာလိုင်ကူပြန်ကြွလာတဲ့အခါကျတော့မှအဲ့ဒီလိုင်ကူမှာစောင်းတဲ့နတ်ကဘယ်နဲ့လဲဆေးဆရာကြီးပြန်လာပြီလားတခါလေဆေးဆရာကြီးပြန်လာပြီလားဆိုပြီးတော့မေးတာအဲ့လိုမေးတဲ့အခါကျတော့မှသင်ဘသူလဲလို့မေးတော့ငါဒီလိုင်ကူစောင်းတဲ့နတ်ပဲဩငါဆေးမကူပါဘူးဘာလို့ဆေးမကူရမှာလဲဒီကနေ့ပဲသင်ဟာလူနာတယောက်ကိုကူခဲ့တယ်မို့လားမကူဘူးစသည်ပေါ့ဟိုတော့ငါရောမကုခဲ့ဘူးအခုလည်းမကုနောင်လည်းငါကုမှာမဟုတ်ယဟန်ဆိုတာဆေးမကုကောင်းဘူးယဟန်ဆိုတာဘာလဲလဲဆေးမကုကောင်းဆေးလည်းမကုကောင်းပြောရရင်ကတော့ဘာဆောင်ဘာလည်းပွဲဘာမှကိုမဖေးကောင်းတာဒါကတော့လည်းပဲဘုန်းကြီးပြောရတာပါဒါပေမဲ့ကုသကာရမတွေပြောရမှလည်းအာနာတကယ်တော့ဒါတွေဟာယဟန်တော်တို့ရဲ့အလုံးမဟုတ်ပါဘူးအဲ့ဒါကယဟန်တို့ရဲ့လုံမဟုတ်ပါဘူးတကယ်များယဟန်တော်များအဲ့ဒီလိုမိမိရဲ့ဒီမှာပြောကနဲ့မိမိကအဆောင်ပေးတယ်ပါပေးတယ်ညာပေးတယ်ပေးလို့ကိုယ်ကစီးပွားတက်တယ်သို့မဟုတ်ယာရုတက်တယ်တက်လို့စားပွဲလေးဆွန်းလေးသွားလူအဲ့ဒီဆွန်းကိုဆွန်းလုတ်တိုင်းဖုံးပေးတိုင်းအာပါတဲ့
Mumediza doa lure di coro di mumbediza o can be pumping abaten. Johnson lure now jiva on lubira, Nari Putsiaro, Johnson Gugama, Johnson. Jomo Medea divu, a ye nena neve apatiten. A love deal, Yahanorima, Tilebane, Yahanorima. Elajamu. Dima Yahan, Tilagu, Naga, Shani, Dutila, Jura, Pautari, Dutilari, Pelules, Shani, Shalom, Matuilu, Kurai Pandi Jura. Elo Kurai Pandi Jura, Kama, Digoroliga, Pandi Matuye, Paitema, Wimjapa. Peluma, Dusiale, Utamagale, Madam, Sile Madam, Pama Nale Madam, Babi Sima Madam. Madam Nevene, who are Chilago, Duadu. Sebiro, Yura, Nachilaga, Chizi, Jula, Jubita, Korea, Pioye, Dema Apagatenemi. Elu Amadeni, Duale Bioram, who are do, Lobiro, not Biore than Loda. Elu Soro, Tigoroli, Seku de la Macula. Okay, do see a banner city by the Bida Dura or Shiela. Pam Shiu. Pama Machine to do my Bama Bimam Shiu, Pama Matem. Eri Kajaro. Dia Gorolia Senzai, Tina, now a Pishani Davi. Do ye not do ye missing and I a pig which I don't do my meal. Together, not the lie. Tadanaro, when you're not reaching a sapiro, you could chain tea. Not the lie, Jura about that, Jauna Jana, Sona Quetta. Tarimia Sindimala, Mivane. Tarimia Sindimala. The Caradu to singing Gile de Cagalachano, Tadanaro, when you're not reaching a sabi, Yenit down. To the la, Nura Chowdam shoe, Jona Sona Quetam shoe, Pama Jura Bedam shoe, Saint Jenny. Any bakery Saint Jenny, Tilao, Tiare Cagala, good Tila Saint Jenny, Tiare Cajaro City, one name la one tamala. Erima one damu pididi cheta Corolima. Elu one damu pididi chelareka, any pidigo wibatana shooter. Erima wanda zigligo biambiro shudare, shuyene wanda zigliga ne bola like pietona like bola like pietona like bola like pietona like di like dilendone. Eriganima canaboma, pore ayungligo like the shuma yenebe. The dear Damari are wibadana ari since in de me since in po since in Sayao biro, Kidida ado concan biro yana pietone. Tayela Jayela. Langu Bawama, Mata Yan Lene, along with Shuma in a Yana Pietona. Daja yet be Shuma Yene or Teamaya Nabula. Eh, Deari Yanine, Deari, Twinine, Deari, Tinine, Tajamo Yogi Nya. Shade Iria Boline Leve, Shure Kama, de Chaja Nana, Suzai Biro Shuba. Tamari Pio Shuba, Patia Shua Mane. Tamari Chiuline, Amia Vene, Nyan Pie on Sugar, Patia on Sugar Mane. Eh, the child shoot with the Nanyani, Chidiani Bola on shoot. Erigani Sele Juma Bomia Atu Dway, could take that to the Matilige do, Madaya Yene Leve, Kilida Ado Concan Biro Yana Tiao, Mupena Ulania. Eh, Tajamu Bonito Yayene, Shude Kamaleve, the child shooting. Teyale ya naine, teyale, tui naine, teyayo, matina bula. Tajam Yaswa Piaga, Bunasa, Param, Bakeaway, Baku. Kisan Doa, Kisan Midi Bazana, Tidoa, Tido Midi Bazana, Bakeaway Yandomia, Uche Daru. Bunasa, Param, Shuma Boamia, Atobo, Naudamiuga, Baku Yahandi. Wa Teya Shuma Ato Nire Yogi Bogodi. Kisan doa doa doli wa doa leyenli. Wa doa doa ze doa gai doa ze muli. Kisan midi doa di huye bazana di ti wa di au shuba. Tido wa ya doli wa ya leyenli. Wa ya do ya se ya gai ya ze muli. Tido midi ya di huye bazana di ti wa di au shuba li. Idi ido bagawa do pono de kempia shinguromya jidi. Hosa Gongzwan Madui Hojaro Mugebavi Dadi.